ဒီနေ့ကွာငါအပြင်လေးပါလေးသွားအောင်ပါပဲကွာတခါမှလည်းမသွားတာကြာပြီသွားမယ်အောင်စင်နော်ငါညီဘာပြောမလို့လဲငါညီငါ့ကိုစောင့်နေဟုတ်တယ်ကိုကြီးငါမျိုးထဲပါလေကင်းကောင်လေးလာနေလို့ဦးလေးကအဲ့မှာဖုန်းလမ်းဆက်တယ်အပြင်လေးပါရှောင်းသွားနေတဲ့အန်ရလေးရှိတယ်တဲ့အေးဟုတ်လားအဲ့ဒါဆိုရင်ငါတွားကြည့်အောင်မယ်ကွာအဲ့ကောင်လေးငါအဲ့လိုဆရာဆိုအရှိဆုံးကလေမင်းတော့အပြင်လေးရှောင်းမထွက်နဲ့နော်ဟုတ်ကဲ့ပါအေးတွားပြီမျိုးထဲမှာကင်းကောင်ကြီးတဲ့စီလာအောင်ကောင်းမှမရှိမေးကောင်းဟိုဝက်ရှော့ဆိုင်ပို့ထားတယ်မေးနေတယ်အဲ့ဒါဒီနာကားလေးစီလာငါပါကင်းအောင်နေတယ်ဘာမှရှိလဲမသိဘူးကျွန်တော်6ပတ်ကြည့်အောင်ငါရင်တော့ကာမျိုးတဲ့အေးမိုးလည်းရွာနေကွာကျင်းနေအောင်ထားလားနိုင်ပတ်ရှာကြည့်ဟုတ်တယ်မဟုတ်ဟုတ်တယ်ဒီမှာတကောင်းမျိုးကျန်းတော်နေရပဲနှစ်ကောင်လို့တော့ကြားရတယ်ငါကင်းကောင်ကြီးနောက်တစ်ကောင်တော့ပန်းညံနေမှာလို့ပြောတယ်ကြည့်ကြည့်အောင်ပန်းညံလည်းဝင်ပြီဟုတ်တယ်ဒီမှာတစ်ကောင်မဖြစ်သေးပါဘူးအဲ့ကင်းကောင်လို့နိုင်တဲ့လက်နဲ့တစ်ခုတော့ငါသွားပြီးတော့တောင်းကြည့်အောင်သွားပြီးသိပ္ပံပညာရှင်စီကငါသွားစမ်းအောင်ကြည့်အောင်သိပ္ပံပညာရှင်အိမ်ကိုတော့သွားလာအောင်ပဲရင်တော့သိပ္ပံပညာရှင်ကြီးသိပ္ပံပညာသိပ္ပံပညာရှင်သိပ္ပံပညာရှင်စီတွားလာအောင်ပါကွာသိပ္ပံပညာရှင်ရှိရမလားမသိရှိလောက်မယ်နဲ့တူတယ်မရှိရင်တွားကြည့်လိုက်ကြပိုကောင်းတယ်ဟာမရှိတော့မရှိဘူးကွာဟောပစိတ်တခုတင်တာပါပြီတနက်လေးတခုပဲကွာလှတာအပြောင်းလေးအေးဒီတဲ့နဲ့အရင်ဆုံးတွားပြစ်ချင်ရရင်ရလောက်မှာပြောလို့မယ်သူကအမြဲတမ်းတစ်ခုခုဖြစ်လာပြီသူဟိုလက်နဲ့တေတော့မှာပဲကန်ကောင်းလို့သူတို့လက်နဲ့တွေပါအဲ့လိုမျိုးတီးဆွဲလာမြန်တယ်သူကတကောင်တကူဖြစ်ပြီတော့သူမှလက်နဲ့ကတစ်ခါရှိပြီသားအဲ့တော့သူအပြင်းနေပါသွားတာလားအီးပါနေရလားမသိဘူးအီးပါနေတာပဲဖြစ်ကောင်သူကအမြဲတမ်းအီးပါနေရအလေးချင်းရှိရတယ်ဒါတော့သူချီးပါနေတဲ့အချိန်ကဒီတနက်ကိုတော့မှားသွားတယ်နောက်မှပဲအကျိုးအကြောင်းပြောလိုက်တော့အရင်တော့ဟိုမျိုးတဲ့ကောင်လေးတော့တက်လာသူမို့လို့ကွာတနက်ကြီးထွင်ပြီးကျန်းထတာမမျိုးထဲမှာတမျိုးလုံးပဲကြည်မွားတော့ဒီနားကောင်ရင်တော့ရှင်းမင်းကလည်းတွေ့ပြီဟမ်မင်းကမျိုးထဲမှာမင်းကလာတောင်းညံ့နေမင်းဒီမျိုးမှာငါနာမည်မကြားဘူးတဲ့ကောင်တူလေဘလို့ကြားဖို့မှလဲကွာမင်းရတယ်ငါနာမည်မှမကြည့်တာဟာသိပြီလားမင်းလာတနာတယ်မင်းလောက်ကတနာတယ်အနီးကတော့ပြည့်ရဲတယ်တေးဝိုင်းမင်းလောက်ကနောက်တော့ငါတို့မျိုးမလာနဲ့ကွာမင်းတို့မျိုးစိတ်ကိုပဲတစ်ခါတော့ပြောလိုက်ရှင်းတယ်နော်နောက်တဲ့နေရာသွားမယ်နောက်တစ်စီးပြောင်းတနေရာတစ်စီးပြောင်းသွားဒါပေမဲ့နှစ်နေရာတည်းပါဒီကောင်အေးဆေးပါကွာဒီကောင်လေးလောက်ကတနာတယ်မတနာရင်လည်းဒီကောင်လေးတစ်ချက်တည်းနဲ့ငါတေးသွားမှာလေပြင်ရအဲ့တော့ငါဒီကောင်တက်ပြီးကြဆိုအိမ်မှာအေးဆေးနားနေတော့ဒီကောင်တက်ဒီကောင်ဘာမှလဲပေးကောင်လေးကဒီမျိုးမတောင်းနေတယ်ဒါပေမဲ့ဒီနေရာတော့ငါနည်းနည်းကြောက်တယ်ဒီမှာအဆောက်တော်အောင်ရှိအဲ့အဆောက်ကောင်လက်ထိုးမှာလိုက်သိမ်းမှာအကောင်ပြက်လို့မရအဲ့အဆောက်ကလေတော့တော်ဝီသားမိတနမီဆရာကြီးဒီကောင်ကစီပြေးလာမှာငါကြောက်လို့ပေနာပြေးလာမလဲစောင့်နေရတယ်นี่ก็เลยပြေတယ်ကွာတေးပြီဘာကြီးပေါ်လာလဲလို့ဘလူးထိတ်ချုပ်လိုက်တယ်ကန်ကောင်းလို့ပေါ့ကွာနောက်တစ်ချက်ဆိုတေးပြီမလေးအိုးတော်ရပါမသေးပါဘူးငါပြတာဘာစီလည်းမသိဘူးကွာကနကမချဲကြီးနဲ့တေးလဲတေးပါဆိုအင်ဂျင်တော့ငါရေလေးပါချိုးလာအောင်ဟုတ်တကောတေးတော့မသေးဘူးကွာဒါပြစ်လိုက်တော့လည်းမူးပြီးတော့ထိုင်ချပြီးသားပြောမူးอ่ะတေးပြီဒီမှာအင်ကြော်တော့မယ်အိမ်ကဒီမှာအိမ်မဒီမှာနှလုံးလေးပဲရှိဟိုဘက်ကအိမ်မှာတော့ငါတော့မနေချင်တော့ပြင်းနေဒီဘက်မှာအိမ်တစ်လုံးဆောက်ပြီးနေအဲ့လိုကိုရီးယားသူကကောက်အောင်လှုပ်ပေးလိုက်ရတယ်ဟုတ်တော့နားနေတော့ဟိုရေသွားချုံရေချိုးပြီးအိမ်မျက်နှာလေးပဲတက်ပြီးတော့အိမ်တော့တဲ့ရှေ့တနလေးတိန်လာကဲ
ရပြီမျက်နှာလေးပဲတက်ပြီးသွားပြီဆိုတော့အိမ်မှာအိမ်ပေါ့ကရင်ကလည်းဘယ်ရောက်သွားလဲမသိဘူးကွာတော်ပြီငါညီအိမ်မှာငါညီမရှိဘူးပြောငါညီခရင်မှာပဲငါအိတ်လိုက်တော့အိတ်တော့မယ်အိတ်ပြီးကနတ်မနေ့တော့မိုးလင်းလာတော့ဖြစ်တယ်နေကင်းကအိတ်သွားပြီမိုးရရွာနေကြကွာပြင်မှာဒါမှငါစီစဉ်မပြတ်တဲ့အတိုင်းမှာငါညနေပါလဲသွားမယ်ကမ်းကြီးသွားမယ်ငါသွားကမ်းကြီးသွားမယ်ကွာကမ်းကြီးငါကားလေးပြန်စီးသွားလမ်းဘေးကယူလာပြီးတော့ငါကားတယ်ပြောလဲပြောတတ်တယ်ဒါလည်းဘာဖြစ်ဖြစ်ကားရတိုင်းငါကားပဲသွားမယ်မြန်သွားမယ်ညနေအောင်မိုးချုပ်တော့ဟို4 နိုင်တော့ခွဲသွား9 နိုင်ခွဲလောက်ဆိုရင်ပြန်လာတော့မယ်6 နိုင်မိုးချုပ်တော့ဒီတော့နေလို့မဖြစ်သေးဘူးခေါ်လိုက်မှာငါကားတော့လွတ်ပေးလိုက်โอเคဒီမှာကမ်းကြီးတော့ရပြီကွာမိုးရွာနေတော့လူတော့နည်းနည်းလေးပဲရှိသိတော့မရှိအခုတော့ဖြတ်ကနေဘာကောင်းလဲမသိဟာဒီမှာတကောင်ကြံသေးရလားတေးရမို့လို့တက်ကမှလဲလို့ပြည့်သွားသေးပြည့်ဒီကောင်မင်းလားငါတို့မျိုးတွေကိုလာလာရမင်းလားငါတို့မျိုးတွေကိုလာရရသိဖို့လားမင်းလားလာရဒီကောင်မပါမြအောင်မင်းနေလေကွာမင်းလည်းကတော့နာတေးသွားပြီမင်းဟဲ့လားမင်းလည်းကတော့နာတယ်မင်းကလည်းမင်းလောက်နဲ့ငါစင်လာပြီးဖြုတ်နေလားမင်းလောက်ကတနာတယ်ကွာတနာတယ်မင်းလောက်ကတနာမလင်ငါရေထဲစောက်စင်းနေမင်းလောက်ကတနာရဆိုပြီးတော့ကြောင်းတောင်နဲ့တော်ပြီပြီးပါဒီလောက်ဆိုတော့ငါအိမ်ပြန်တော့ငါဖုန်းလန်းဆက်နေငါကြီးအေးပြောနေငါကြီးကိုကြီးကဒီမျိုးထဲမှာတဲ့တော့ဟိုကဲကောင်းကလေးမရှိတော့ဘူးသိလားမရှိတော့ဘူးဆိုလည်းပြီးတာပဲဒီကောင်အခုမှသိရလားအဲ့ကင်းကောင်လေးမရှိအောင်လို့အဲ့ကင်းကောင်လေးကတော့ငါပဲလိုက်တက်လိုက်ရတာအခုမှပဲမရှိတော့ဘူးလေကောင်းပါလေကွာမနှက်ပြန်ကြမှာပဲထွက်တော့မယ်မနှက်ပြန်တော့ထွက်ချင်မှမထွက်တော့မယ်တော်ပြီကင်းကောင်တော့ငါပဲတက်လိုက်ရပြီးတော့ငါတက်လို့တက်မယ်တော့မသိကြဘူးဒီကောင်လေးကလည်းဒီဗီဒီယိုကြတဲ့ဆိုရင်လည်း like subscribe လုပ်ပေးကြပါကျွန်တော်ရဲ့ဗီဒီယိုတွေနောက်တဲ့ဗီဒီယိုတွေမှာတက်တက်ကြပါအောင်ခင်ဗျာအားလုံးပဲဘိုင်ဘိုင်ပါခင်ဗျာ see you